Oh my god, royalty! Okay, alam apa yang nak buat ya? Komplo apa yang lecuh sulai buat ya? Cina lolos ya, cina di New York State ya capital bono di Albany sulam mew cina yau ni apa? Cina di mew yau ni aro tahun yang lalu sih ni babi. Cina New York macam cina party di bawah sulam berlalu biro cina Albany yau lah bok. Solo cina di ni aro cina vlog bolo cina supi cina senang lah aro cina idea ya lah bok di Albany mah di Myanmar ni aro Myanmar Grocery sign leu. Tua biru cina di memang piye satu dari solusinya mereka masih belau sila pun cina dah ni betul cina idea ya ro cina senang lagi lah cina dah ni betul biru vlog yang mana cina senang lagi lah siapa ni solo dalam segi lah cina memang cross design utama memang biru cina di cross di masih pisili le cina piye memang pisili belau sila memang piye so belau kuat lah unsur biru cina dah ini betul ya vlog le cina yang mana siapa ni solo cina ro tua lah yang ambil. Saya pensyen mah, mengelah wa. Amma nama belok kalau nanti. Okay, tu yang awan tawar dia. Aku lo, saya computer tu leh, cheese tu temar dia. Cuma tenni cawal sih dia. Tenni cawal sih, cuma vlog dia baru jaya dia. Di Amerika, cuma aku cawatan ni lah. So belok lalu ya, aku di cawatan dia life. Almu ni pertama bici no jaya ni. Jadi ni mah saya mah jaya ni so bici no labi jaya dia. Cheese apa dia? Jalo. Jangan lupa stay kali, wah. Free permainan tu, ada. Ini apa terus stay kali? Nampak macam ni, wah. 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 Nampak macam ni, Tak sih ni masuk dia atau apa? Ziri milih tahu pun. Ziri milih tahu. Usana plus, usana lepas. Orang kau kudo lah. Di kau tu kudo lah, apa? Ni mah pima belau sih dia ramu tu. Di kau kudo lah. So ni kau ni ya. Ziri apa lo milih tahu ramu tu. ที่กองนี้ยากเลยปีเย่ปีกองเลยชิมยี่มาได้ไหมเนี่ยเนี่ยปงยี่มาดูว่าที่กองเนี่ยเนี่ยปงยี่มาดูเอาแต่ไม่รู้ได้ยากเลยเป็นที่กองนี้ยากเลยที่กองเราหน้าดอลาที่กองเราเช่าดอลาที่กองเรา ก็คนนี้ดอลล่าบ่6.1นี่ก็เนี่ยก็ลงคนนี้ดอลล่าบ่เบ้ยอย่างนี้ก็เช่าคนนี้ดอลล่าคนนี้ดอลล่าเป็นที่ก็เป็นเราดอกที่ซีรีส์มันยี่เท่าที่ตรงนี้อ่ะสุดยอดชิโน่ดีมีมาใส่ในมาตะกุตรีทามีดาดีแบบมาเรียดีมีมาใส่ในมาสโลชินมีมาตะมิวเรย์ยาวหน้าโมวันอ่ะดีมีมาเนี่ยไทยเนี่ยมิกซ์โลบีเราเยาวหน้าเนี่ยอะไรดีมีมาเยอะไทยเยอะชุดอะไรเนี่ยเตยูดีแบบป่าเลยว่าสุดยอด ยี่มาเดมิวเรอร์มาบุดียี่มาเอทายเอเตยูเรอร์ตัวมิวมิกซ์โลบิโรยาวหน้าเนี่ยอะไรปะเนาะดีไซน์เนี่ยจันทร์ตรีทามิตลอดอะไรหรอเป็นตัวชายมันจันทร์ซันเดย์คอฟฟี่ไม่ได้ยาวเลยเฮ้ยตรีทามิตลอดอะไรมันเซรีเต็มมีเท้าเพียงเซรีเต็มมีเท้าซันเดย์คอฟฟี่ได้ยาวเลยมิวส่งยาวเลยปะไปจันทร์เราแกงสังกุยการ์ได้ยาวเลย ยี่มาพี่อ่ะดิมาบอกจังรู้กาแฟดีๆมาเยอะมาเลยคุณจังรู้ข้าวสวยไล่มาบอกข้าวสวยไล่มาจังรู้บาร์เรียเลยส่วนยี่มาเนี่ยปัตตาโลโซลูชันอ๋อไอ้ที่มาจังรู้ยี่มาดอชูเลยมวยงาที่เช่าเลยที่กองจังรู้สติดอลลาร์ชีบาร์เลยโอ้ไม่กันซีจีเลยเป็นอะไรที่คู่บาร์ชีโร
ဒီကမိုဟင်းကတဲ့နန်းတပြေကျွန်တော်ဒါတွေကကျွန်တော်နားမလဲဘူးကျွန်တော်ကောကျွန်တော်အဲ့လိုမျိုးချက်တာတွေပါမလို့ဆိုတော့မသိဘူးဗျာဒါဘယ်လိုနေရာတုံးတာလဲတော့မသိတထုတ်လည်ရင်းနဲ့မုတ်ဖက်85ကျပ်တာနဲ့စားသုံးနိုင်ပါသေးတယ်ဒီကောင်10ဒေါ်လာ Oh my god ဈေးကြီးတယ်ဟောပြီးကျွန်တော်ပဲကက်ကျော်လေးလည်းရှိတယ်ပဲကက်ကျော်ကကျွန်တော်4ခု1နဲ့3 4ခုလောက်ပါတယ်9ဒေါ်လာတဲ့ Oh my godဒီမှာလာပြီးတော့ပဲကက်ကျော်ရောင်းရမယ်နေမှာဒါတော့တရုတ်ပါလေကပြီးတော့ကျွန်တော်တို့စာကလေးချီကျော်ပြောမှာပေါ့စာကလေးချီကျော်အထုပ်ကြီးဒီက 5.50 ပေါ့အဲ့လောက်ပေးရပါတယ်ပြီးတော့တခြားမြန်မာပြည်ခေါက်ဆွဲဆိုလို့အဲ့လိုမျိုးခေါက်ဆွဲရကျွန်တော်တို့မရှိဘူးပေါ့ဒါပေမဲ့ဒီကောင်တွေရှိတယ်ဒါကကျွန်တော်တို့ maybe ထားရဲ့ဥစ္စာတွေထင်တာပဲကောင်းနေတော့$1ပဲရှိမှနေပါကြည့်ရ$1ဆိုရင်2000လောက်ရှိတယ်ဗျာဒါတော့ကျွန်တော် exit လိုမျိုးပုံနေပေါ့ဘလို့ excite လာဘလို့လမ်းကျွန်တော်မြန်မာပြည်မှာနိုင်မင်းချီရဲ့ cosplay ပုံနေဒါတည်း Thai brand တွေ cosplay တွေတော့မြန်မာပြည်က brand cosplay တွေတော့ကျွန်တော်တိတ်မတွေ့ပါဘူးပေါ့လမာမာတွေရှိတယ်တိုင်မျိုးတွေရှိတယ်ပြီးရင်ကဲလေကျွန်တော် spicy လာကကရဲ့ spicy အနှဲ့အောင်လေးစားခြင်းတယ်နော်ဒါ spicy အနှဲ့အောင်လားဒါပါပဲဒါကြီးလည်းရပါတယ်ဒီမှာပြီးတော့ငါတင်ပူးတွေရဒါပေမဲ့ဒီငါတင်ပူးကတော့ဒီမှာပြည့်ငါတင်ပူးတော့မဟုတ်ထင်တယ် I think ဒါခါရတွေထန်တာပဲဒါတွေရှိတယ်ဒါတွေရမယ်ဆန်နေပါလေရတာပါကြရကျွန်တော်ဘာရညာလေးပေါ့ဒီမှာတော့အကုန်လုံးကတော့ထိုင်းလိုပဲများပါတယ်ဒါပေမဲ့ကျွန်တော်ဒီအောက်မှာဘာတွေ့လဲဆိုရင်စွန်းထီးတဲ့ဟင်းဝေးမဆလာတဲ့ဒါကတော့တွေ့ပါတယ်ငါဇီလည်းမရထားဟာဒီကောင်တစ်ထုပ်50ဒါပေမဲ့ဒီကောင်နှစ်ခုဆိုရင် $1အခုဆိုရင်ကလားလေးတဲ့ကလားလေးမဆလာနှစ်ထုပ်ကိုကျွန်တော်တို့အခုစင်းနေဆိုရင် 3,000 လောက်ပေးရပါတယ်ဒီနှထုတ်လေးရောမလွယ်လိုက်တာတကယ်နဲ့များဒီလိုကြည့်လို့ရှိရင်တော့ဈေးကြီးရထင်တာပေါ့ဒါပေမဲ့ဒီနိုင်ငံရဲ့ income နဲ့ဒီနိုင်ငံရဲ့ပတ်စံနဲ့ဆိုလို့ရှိရင်တော့ဒါကတော့ပုံမှန်ပဲပေါ့ဗျာတည်ရမလားအဲ့လိုမျိုးတော့ရှိတာပေါ့ဘလို့အရင်ဈေးကြီးနေဆိုတာတွေတော့ကျွန်တော်ဖြစ်တာတော့မဖြစ်ပါဘူး Oh my god royalty လုံးroyalty $3တဲ့ဗျာအမေရိကန်မှာ royalty ရတယ်ဝေး3000နဲ့9000ပါဒါကျွန်တော်တို့9000တကူခင်ဗျားတို့9000ပေးပြီး royalty တောက်မှလားအမေရိကန်မှာ9000ပေးရ royalty တကူအော်ကျွန်တော်ဒီမှာလက်ဖက်ဈေးတဲ့ဒီမှာရေးထားတာပေါ့ဒီကောင်9000မှခွန်ငါဒါ $10ရှိပါဒီကောင်တစ်ထုပ်ဒါအကုန်လုံးပါတာပေါ့ယူစနပါပြန်ဒီမှာစက်တာဟင်းဖားလိုက်ရတဲ့စက်တာဟင်းနဲ့ဒီကောင်ကကျွန်တော်တို့ 3.50 ပါမြန်မာပြည်မှာတော့ဘယ်ဈေးတွေရှိတယ်တော့ကျွန်တော်လည်းမသိဘူးပေါ့နော်ဒါပေမဲ့ဒီမှာရှိတဲ့ဥစ္စာတွေပဲကျွန်တော်ပြမယ်မဲ့ပြည်မှာခင်ဗျားတို့ကြည့်ကြပါမြန်မာပြည်မှာဆိုဘယ်လောက်ရှိတုံးဘာတုံးဆိုတော့ဒါလည်းအထူးပဲဒါနည်းနည်းဘူးကြီးတယ်ဘာကွာလဲတော့မသိဘူးဝင်းကအရင်နှစ်တယ်ဒီကောင်က8.25ပါဒါလေးဘာမှတော့မရှိဘူး 1.25 တဲ့ရေပွင့်ပွင့်အတင့်3ရိုးရချင်းရင်ဟင်းတဲ့ဈေးကြီးတယ်နော်ဈေးကြီးတယ်ကျွန်တော်တို့အတွက်ကတော့ဈေးကြီးတယ်ဒါတော့$6ခုနပြပြီးသွားခြင်းတော့ပဲနောက်နောက်ပါရှိမှာကျွန်တော်လက်ဖက်အကျော်လုံးရှိတယ် $9ဒီကောင် $9ရှိပါတယ်ပြင်ကျွန်တော်တို့ဒါဒီဒါတွေရှိတယ်ဒါက dry mango ဒါဟာတရက်6တရက်6နဲ့ထဏပဲတရက်6နဲ့ဒီကောင်ကခွန်တရမနဲ့ငါကျွန်တော်ကပါရှိသေးတယ်ဒါတွေကကြာပွင့်ပုစံပလချောင်းနဲ့ဒီကောင်လည်း$9ပါဩဒီဟာကဟိုထုတ်ခုတော့ဒီဟာကကဆက်တော့ဈေးရောဘယ်လောက်လောက်မသိဘူး6.7
ခုနှစ်ချက်ခုနှစ်ချက်ပမာဏဆိုရင်ကျွန်တော်ခွန်3.21 2000လောက်ရှိပါတယ်2000 ਨੇ စားမှလားခင်ဗျာဒါမှဒါအမေရိကပါပမာငွေနဲ့လားအဲဒီမို့ပမာငွေနဲ့တက်ပြကျွန်တော် vlog ရိုက်နေတာဆိုတော့ပမာမြန်မာပြည်ကလူတွေကြည့်ရဆိုတော့လေဗျာဒါကျွန်တော်တို့ဒါခေါ်လဲတော့မသိတာ1000လောက်ရှိတယ် $5ဟုတ်တယ်အမေရိကရောက်ပြီးတော့ဒါကျွန်တော်တို့ငရုတ်တီးမုတ်ထင်တာမဟင်းချက်အနစ်မုတ်တော့ဒီကောင်ကျွန်တော်တို့ 1.50 လို့ရှိပါတယ်စီးရီရတော့ကြီးပါတယ်ဒါတော့ဘယ်အချော်ပါငါးချက်လားအဲ့ဒါငါးချက်ဖို့လားဒါငါးချက်ဖို့ပါဒါတော့ကျွန်တော်အကြိုက်ပါကျွန်တော်မြန်မာပြည်မှာမြန်မာတောင်းနေရဲ့ဖြော်ရည်လေးပေါ့ဒါတော့ဒီဇိုင်းလေးဖြစ်ပါတယ်။အိပိုင်ရှင်အန်တီရလည်းအန်တီလာမလာတော့မသိသဘောလည်းအရန်ကောင်းပါတယ်။ကျွန်တော်အေးစစီပဲရိုက်ခွင့်ပြုတဲ့လိုက်ပေါ်ယူနေလို့ပါတယ်။ဆိုတော့ဒီနေ့ကျွန်တော်တော့မြန်မာဇိုင်းလေးရဲ့ဈေးတွေဘယ်လောက်ရှိတုံးလိမြန်မာပစ္စည်းတွေရဲ့ဈေးတွေဒီမှာဘယ်လောက်ရှိအောင်ဆိုရင်လည်းပတ်သက်ပြီးကျွန်တော်ရိုက်ပြပေးရဖြစ်ပါတယ်ပေါ့။ဆိုတော့အရန်မြန်မာဇိုင်းပဲဆိုရင်မြန်မာပဲအကုန်လုံးရှိရတော့မဟုတ်သူတို့ mix တွေပါရှိရတဲ့အတွက်အများကြီးတော့မဟုတ်ဗျာ။ဆိုတော့ရှိတင်တလောက်လေးတော့ရှိပါတယ်။ဆိုတော့အဲ့လို့ဆိုရင်တော့ကျွန်တော်တို့ comment လို့ရမှာထင်ပါတယ်ဒီမြန်မာပြည်နဲ့အမေရိကမှာမြန်မာပြည်ရဲ့ PC product တွေရှိတယ်ဆိုပြီးတော့ကျွန်တော်တို့တင်လို့ဖြစ်ပါတယ်ကျွန်တော်တို့ကတော့လောလောဆယ်ကျွန်တော်ရဲ့ဖြော်ရည်လေးရယ်ဘယ်ရာကြော်လေးရယ်စားပါမယ်ဘေး thank you bro ဘယ်ရာကြော်မစားကြပြီဝေးဖုန်းနဲ့ဟောတကယ်မြန်မာပြည်အရသာပဲနော်ဆမူစာရဲ့ရှင်ကဆမူစာလေးလဲဆမူစာတော့ဘယ်ရကြော်စားကြလဲသူဘူးတော့ဝယ်လာတဲ့ဟာခုနဘူးနှောက်ခါလားခေါက်စဝယ်လာမလားဆိုတော့ဟာစတော့ရယ်6 $6ပါတယ်မှ5 $ပေးရအောင်ခုနတော့တောင်းရချာတောင်းဝယ်6 $တောင်းဝယ်ပေးရမှငွေနဲ့တွက်လို့ရှင်ကျွန်တော်မြန်မာပြည်လာပြီးတော့အမေရိကလာပြီးတော့ဘယ်ရကျော်လို့ package ကျော်လို့ရအောင်မလို့တော့မလောက်ချနိုင်တော့ကျွန်တော်ဒီနေ့ vlog တော့ပါပဲအခုလို့ဆုံးထိကြည့်ရတော့လေကျေးဇူးအများကြီးတင်ပါတယ်ဗျကျွန်တော်နောက် vlog မှာပြန်ပြီးတွေ့လိုက်ရအောင်ဗျ